ကပ္ပဝချံခန်းကြီး36အငယ်1မှ5အေဒုံအမည်ရှိသောအေသောအမျိုးနွယ်၏အထုပ်ပတ္တိများဟုမူကားအေသောသည်ဟိတ်တိအမျိုးအေလုံ၏သမီးအာဒာတယောက်ဟိဝိအမျိုးဇီးပုံသားအာနိုက်၏သမီးအဟောလိပါမတယောက်ခန္နန်အမျိုးသမီး2ယောက်နှင့်၎င်းဣရှမေလသမီးကြီးဟုသောနာဗယုတ်နှမဘာရှမတ်တယောက်နှင့်၎င်းအိမ်ထောင်လေ၏အေတောမီယာအာဒတ်ဖွာသောတာကအေလိဖတ်ဘာရှမတ်ဖွာသောတာကယွေလတီအဟောလိဘာမတ်ဖွာသောတာကယုရှယာလန်ကိုရတီဤသူတို့ကခါနန်ပြည်၌အေတောမြင်သောတာတီအငယ်6မှ14အေတောဒီမယာသားသမီးနှင့်တကွာအိန္ဒုအိန္ဒံအပေါင်းတို့ကို၎င်းတိုးနွားစသည့်တို့နှင့်တရိษံရှိသည့်မြတ်တို့ကို၎င်းခန္ဓာပြည်၌ရတ္တသောဥစ္စာရှိသည့်မြတ်တို့ကို၎င်းယူ၍ညီရာကုတ်ထံမှပြောင်းသွားလေ၏အကြောင်းမူကားထိုသူနှစ်ပါးတို့သည်ဥစ္စာများလွန်းသောကြောင့်တရက်ထီးမနေနိုင်ကြသူတို့နေရာမြည်သည့်သူတို့တရိษံများကြောင့်မဆတ်နိုင်ရာတို့ဖြစ်၍အေးတို့အမည်ရှိသောအေးတို့သည်ဇီရတောင်ပေါ်မှာနေလေ၏ဇီရတောင်ပေါ်မှာအေးတို့မျိုးသားတို့၏အဖအေးတို့၏သားစဉ်မြေဆက်တို့ကိုဆိုပြီးအံအေးတို့၏သားတို့အမိကမယားအာဒာဖွာသောသားအေလိဖတ်မယားဘာရှမတ်ဖွာသောသားရွေလာဒီအေလိဖတ်သားကတေမန်အိုမရာဇေဖောဂတန်ကေနတီအေးတို့သားအေလိဖတ်၏မယားငယ်တိမနပေါ်တော်တာကအာမလက်တီဤသူတို့သည်အေတော်မယာအာရိုက်အနွယ်ဖြစ်တည်းရွေလတာကနာဟဇီရရှမမိစာဒီဤသူတို့သည်အေတော်မယာဘာရှမိုက်အနွယ်ဖြစ်တည်းဇီဘောင်တာအာနိုက်သမီးအေတော်မယာအဟောလိဘာမပေါ်တော်တာကယုရှယာလန်ကိုရဒီအငယ်၅မှ၁၉အေတောတာတို့တွင်ဘိုလ်လုတ်တော်သူဟူမူကားတာဦးအေလိဖတ်ဤတာဘူတီမန်ဘူအောမရာဘူစီဖောဘူကီနတ်ဘူကတန်ဘူအမလက်ဒီဤဘူတို့သည်အာဒတ်ဤအနွယ်အေဒုံပြည်၌အေလိဖတ်ရသောတာဖြစ်သည်အေတောတာရွေလတ်ဤတာကဘူနာဟတ်ဘူစီယဘူရှမတ်ဘူမိစာတီဤဘူတို့သည်အေတောမယာဘာရှမိုက်အနွယ်အေဒုံပြည်၌ရွေလတ်ရသောသားဖြစ်သည်အေတောမယာအဟောလိဘာမဤတာကဘူယုရှဘူယာလန်ဘူကောရာတီဤဘူတို့သည်အာနိုက်သမီးအေတောမယာအဟောလိဘာမသားဖြစ်သည်အေဒုံအမည်ရှိသောအေတောဤသားမည်များသူတို့တွင်ဘိုလ်လုတ်တော်သူများဤတို့သည်အငယ်၂၀မှ30ထိုပြည်၌နေသောဟောရီအမျိုးဇီရာဤတာကလောတန်ရှောဘလဇီဘောင်အာနတ်ဒီရှုံအေစာဒီရှန်ဒီဤသူတို့သည်အေဒုံပြည်၌ဟောရီအမျိုးဇီရာဤတာတို့တွင်ဘိုလ်လုတ်တော်သူဖြစ်သည်လောတန်တာကဟောရီနှင့်ဟေမန်ဒီလောတန်နမကတိမနတိရှောဘလတာကအလဝံမနာဟအေဘလရှေဖောအောနန်တိစီဘုံတာကအာရနှင့်အာနတိထိုအာနကအဖစီဘုံဤမြဲတို့ကိုထိန်သောအခါတော၌နွေသောစမ်းရည်တွင်တို့ကိုတွေ့သောသူပေသည်အာနတာကဒီရှုံနှင့်သမီးအဟောလိပါမတိဒီရှုံတာကဟင်ဒန်အိရှဘန်ဣတရန်ကေရန်ဒီအိဇာတာကဘီလဟန်ဇာဝွန်အာကန်ဒီဒီရှန်တာကဥဇနှင့်အာရန်ဒီဟောရီအမျိုးဘူမြားကဘူလောတန်ဘူရှောဘလာဘူစီဘောင်ဘူအာနတ်ဘူဒီရှုံဘူအိဇာဘူဒီရှန်ဒီဤသူတို့သည်ဇီးရပြည်၌ဘိုလ်လုတ်တော်သူတို့တွင်ဟောရီအမျိုးဘိုလ်ဖြစ်သည်အငယ်31မှ35
ဤဒေလာမျိုး၌အစိုးရသောမင်းကြီးမရှိမီအေရုံပြည်၌အစိုးရသောမင်းကြီးဟုမူကားဘောရတာဘေလာသည်အေရုံပြည်၌မင်းပြု၏မြို့တော်ကဒိန်နာဘာမြို့သည်ဘေလာမင်းတေ၍သူ၏အရာ၌ဘောဇေယအယတာဇေယိတာယောဘသည်မင်းပြုလေ၏ယောဘမင်းတေ၍သူ၏အရာ၌တေမနိအယတာဟုရှံသည်မင်းပြုလေ၏ဟုရှံမင်းတေ၍မောဘလွင်ပြင်၌မိဒရန်လူတို့ကိုလှုပ်ကြံသောသူဗေဒတ်သားဟာဒတ်သည်ဟုရှံအရာ၌မင်းပြုလေ၏မြို့တော်ကအာဝိတ်မြို့သည်အငယ်36မှ43ဟာဒတ်မင်းတေ၍သူ၏အရာ၌မာတရက်ယတာစာမလသည်မင်းပြုလေ၏စာမလမင်းတေ၍သူ၏အရာ၌မြင့်နားမှနေသောယေဟောဘုယတာရှောလသည်မင်းပြုလေ၏ရှောလမင်းတေ၍သူ၏အရာ၌အာကဘောတာဘလဟနံသည်မင်းပြုလေ၏အာကဘောတာဘလဟနံမင်းတေ၍သူ၏အရာ၌ဟာဒာသည်မင်းပြုလေ၏မြို့တော်ကပိုးမြို့သည်မြောက်သားတော်ကမေဇဟတ်တမီမာတရီတမီမဟီတပိလာဒီအီတိုမဆင်းသက်၍မိမိအမျိုးအနွယ်နေရာရက်ခံရသောဘွဲ့နာမအလိုက်ဘိုလ်လုတ်တော်သူဟုမူကားဘိုတိမနာဘိုအလဝဘိုရီတက်ဘိုအဟောလီဘာမဘိုအီလာဘိုပိနုဘိုကိနတ်ဘိုတိမန်ဘိုမိပစာဘိုမာကထရီလာဘိုဣရန်ဒီဤသူတို့သည်မိမိနေရာအရက်မိမိပိုင်သောပြည်၌အေဒုံဘူမြားဖြစ်သည်။အေတော်သည်အေဒုံအမျိုးသားတို့၏အဖဖြစ်သည်။